ဟုတ်ပင်လေသူတို့စပြီးစောက်ကြရသူပါပါလေးလောက်တာလည်းပါမယ်ပင်လေသူတို့ဟိုကြည့်လေပါပါလေးရခွကြီးပါပါလေးရေရှင်းရေသေးမပြည့်တဲ့စောက်လို့ရပစ္စည်းတွေနဲ့ဟိုဟန်ပြလောက်ပဲစောက်တာဗရင်းမောက်ကြီးပေါင်နေဆိုလဲကြီးပေါင်နေဆိုလဲတေးသေးလေးကျောက်စလက်နေတယ်အော်ဘလိုလောင်းတာကျောက်စလက်နေတယ်ဒီထဲမှာအုပ်ပြီးပါအုပ်ကြောင်လည်းဒီလိုပေါက်ထွက်တာလေးပါဟုတ်တို့ကိုနုံလာပြမယ်ဟုတ်ကဲ့။ဟိုဆရာကြီးចောင်းသားចောင်းသူအလုံးဘယ်လောက်ရှိလဲဒီမှာ။ចောင်းចောင်း950ရှိပါတယ်။950 50။လူလာနေ10လားရှိပါ။ရှိပါအောက်စုပေါ့။ရှိရအောင်စုလုံးတက်နေရတဲ့ចောင်း။ဟောဒါចောင်းကြီးအဆင့်ပဲ။စိတ်တာရှိမယ်။ကာသမြန်ရှိမယ်။ဩမန်ယုံရှိမယ်။ဗောဓိကရှိမယ်။ဟွန်း။ကိုင်ကောင်းအောင်စုရှိမယ်။ဟုတ်ဟုတ်။ကျွန်တော်အဝန်းဆိုင်အောင်စု။ဒါကူတော့စောင့်နေတာ50လားရှိတယ်နော်။ចောင်းရမယ်ဘု။90လောက်မှရှိပြီ။ဟာတူပြားတွေကပိတ်လေးတော်တော်ကိုကျွန်တော်ဘူး Secret ဘူးကဟိုဟာရောင်မြန်များကတ်ထားသလားလို့ကျွန်တော်ကြည့်နေတာ။ဘာပါလို့ရဲ့ဟမ်အော်တူပြရတယ်လားမြန်မာပြည်ကတူပြကိုခေါ်ပါသည်တဲ့ဟုတ်ကျွန်တော်ခေါက်လိုက်တာ secret ဘူးကတူပြလို့ပါပဲမြန်မာပြည်ကတူပြအဲ့လိုဖြစ်သွားပါတယ်ဒီတူပြနဲ့ဒီကြောင်ဒီလိုမိုးရတာပြင်လည်းပြန်စားငွေနဲ့ဒီကဘယ်နဲ့နှစ်ခံပါလဲဗျာအဲ့တော့ဆောက်လုပ်တဲ့ကန်ထရိုက်များရှစ်တိုင်ရှစ်ဖို့ကောင်းပါတယ်သားသမီးချင်းကိုရင်းစားတယ်သူတို့သားသမီးတွေဒီကြောင်မှာလာထားပါအခုဒီမှာဝင်ချင်းပါဝင်ကြီးများဆင်းကြည့်ပါစားခြင်းမရှိဘူးအခုစားတယ်မရဩတောင်းတောင်းရင်တော့ရှိနေပါတယ်ခုံမရှိပါဘူးတဲ့တူပြားလေးတွေတော့လှုပ်ထားပါတယ်မရှိဒါပေမဲ့မရှိတာရဲ့ဆိုင်တော့ရှိတာတော့ကောင်းတာပေါ့ဒါပေမဲ့ရှိတဲ့ဥစ္စာလည်းသုံးမြန်ရင်လကားပါပဲပေါ့နေတော့တူတူမောတာပေါ့နေပါပြီတူပြားအစ်စ်ချက်ကျော်အပေါက်ကြီးပါဟိုမှာနှစ်ပေါက်သုံးပေါက်ဟုတ်ကဲ့ပါခင်ဗျကျွန်တော်အပေါက်ကိုမြင်အောင်ရိုက်ပြပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါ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 မြင်လာပြီလေပါအသိချက်ချုပ်လေးညာလူမနေရသေးရအသိချက်ချုပ်ရပေါက်လေးကြီးပြကဲပါဒါအဆောက်အုံကြီးလုံညုံတဲ့အဆောက်အုံကြီးအောက်က6တွေ့တော့ကြံကင်းလေးတွေကျွန်တော်ရိုက်ထားပါတယ်အခုမိုးရေပါနေပါတယ်ဘွေဘွေမှာခေါင်ခေါင်ချော့အဲ့တော့တိုင်းပြည်ဒီကူလုံးနဲ့ခြုံပြောမယ်ဆိုကျွန်တော်တို့ခေါင်မိုးကြီးတွေမလုံပါဘူးမလုံပါဘူးအဲ့တော့ခေါင်မိုးကြီးတွေဖားဖို့လိုပါတယ်ခေါင်မိုးကြီးတွေလဲဖို့လိုပါတယ်ခေါင်မိုးတွေတအားပါနေပါတယ်နော်ကြံကင်းမရှိစားတယ်လို့မရဘူးဟုတ်ကဲ့အဲ့ဒါဟုတ်ကဲ့ဦးစနေကပြရုပ်တွေပါပဲဘယ်လောက်ခိုးတာလဲဆိုတော့ပြတာပါဒါဘူးတောင်ဘာ60နော်60ကျော်ရရှာ60ကျောင်းဆောင်ဟိုအောင်ဒီနေ့ဖြတ်ဆောင်ပြည့်ရဆောင်ဩနေ့90ကျော်သားပြီဩရရှာဟိုကျောင်းစင်ဖိလက်ထက်တုန်းကဆောင်ဟုတ်ကဲ့ဟာကျွန်တော်တို့ခူးတဲ့ဒီကိုမြန်မာနိုင်ငံမှာလာလူကောင်းတဲ့